Where the whippy at? Where the whippy at? Hey, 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 hey. Where the whippy at? Sit it up, sit on yummy. Hey, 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 hey,完了来着，嘿！听了吧？关键打的比你没得文章了，人家嫌你土娃拉，我用假话来对他打啦。Baby, I know why you're so crazy. Believe what you wanna be, wanna be, wanna be. 喂喂，大爷，小弟阿姨，冷的提水，嘿嘿嘿。给爬完飘飘看见大的美丽过江不露谁家叫我的文家的谁家叫谁欠大家谁家叫我的文家谁爱想见他的爱想见他的爱想飘的爱想飘的过江我的文家的过江谁欠大家的过江飘的过他外地的过江不露不散的文家的过江滴滴答答我的文家然后过江飘的过他外地的给他们等他这家拉当家吧等他这家天天明明有拉当家吧昂家了三代的有昂家了季节的昂家了三代的昂家了三代的有昂家了这多完大的四亚江昆年大的米的我的文家了四亚江我的文家了四亚江都没大的米的四千大家了四亚江表现家了四亚江开开的比例家了四亚江记录家了表表你们老个人我看到你想露没喏表表你们老个人我看到你想露没那边下三碗在南大没那夜下零蛋用在南大没孤独边疆欧萨免得下回你的下三碗撇把的孤独的来免得露的今天下马里一秒票培养在你的这里嘛得等一下过吹那啥的你得等一下过露蛋来把的孤独别人别人别人杀人杀人的牛牛西马别人别人别人杀人别人在那里得的孤独别人欧萨西瓜里别人杀人楼顶就杀人杀三万楼顶别人就杀人别别你呀没啊这个的湖北马进来楼个人我看来西洋楼各个个也去西洋地上然后别别你那个地点不对呢楼盖一年楼顶宝马谁谁也刚刚他谁他刚刚他谁也带就被里面喏都在这帮大里有面大部拍下地下楼爬大一楼妈的面都都有父母没呢妈的面都够有父母没呢别说妈妈没呢哎呦悠悠里面啊彻底啊哇我撒下里面我也彻底撒下里孤独别娘欧撒爱东家的你要你孤独啊明天打那孤独的明天留我们喏那个这天你拉当家吧喏啊明天爸爸地带留我们天涯没爸爸一部门留我们打那啊路明天留我们都在这部大流明天明天不我们啊高大的留我们对你你说漂亮你到明天看有吧喏别人谁够漂亮你吧喏这车里的拿汤呗
ပြီးရင်လောကဓာတ်ကိုခံနိုင်ရှိအောင်လုပ်ကြုံတာတည်းများလောကဓာတ်ကိုခံနိုင်ရှိအောင်လုပ်နော်ဆရာကြောင့်ငွေတွေဝင်ကြတယ်ဆရာကြောင့်ပျော်ရွှင်ကြတယ်ဆရာကြောင့်ခက်ခဲတွေပြေလည်ကြတယ်ဆရာရမ်းဝမ်းသာတယ်တော်တော်ဝမ်းသာတယ်နော်အဲ့တော့တက်တည်လေးကြည့်လိုက်ကြရအောင်ငွေသားတွေကိုတော့မပြတော့ဘူးနော်ဟုတ်မမျိုးရင်ယုံကြည်စွာနဲ့လိုချင်ပါတယ်ဟုတ်ကဲ့ပါကောင်းစီတူလေးရင်မင်္ဂလာပါနေလင်းလေးရင်မင်္ဂလာပါမမျိုးရင်မင်္ဂလာပါမိုးမိုးရင်မင်္ဂလာပါကျေးဇူးရမ်းတင်ပါတယ်ခင်တန်းနိုင်လေးရင်မင်္ဂလာပါဟုတ်အားလုံးကျေးဇူးတင်ပါတယ်နော်အဲ့တော့တက်တည်အတူတူကြည့်လိုက်ကြရအောင်ငွေတွေဝင်လာလို့အစ်စ်ပြေလာလို့တဲ့ဒီမှာကရော့တာပါဓမ္မမိတ်ဆွေတို့ကကရော့တာပါဘလောက်အမောင့်ဆောင်မပြတော့ဘူးနော်ဒါတူဆရာဘလောက်အမောင့်ဆောင်မပြတော့ဘူးเนาะဒါတူနောက်ထပ်တူပြမယ်အစင်ပြေပြီးတော့မှာတဲ့လုပ်ငန်းတွေပြေလေလာလို့တဲ့စီးပွားရေးတွေလည်းပြေလေလာလို့တဲ့ပွဲတွေလည်းထိုးမယ်တဲ့ဆရာစီမှာအောင်ပွဲတွေဒိဋ္ဌံပွဲတွေလည်းထိုးပြီးတော့မှာဆရာကိုလည်းလှူတယ်မယ်တော့ကိုလည်းလှူတယ်တဲ့ငကားမင်းငကားမင်းနဲ့ငကားမယ်တော်တို့လည်းလှူတယ်တဲ့ခိုင်နယ်လေးမင်္ဂလာပါမမကြီးမင်္ဂလာပါတကားတိတ်ချောင်ဝင်နေတဲ့အကြောင်းတော့မဖြစ်သေးဘူးရှင့်အခြေဇွဲမလျှော့ရဘူးဇွဲမလျှော့ရအောင်နော်ကဲနောက်ထပ်တက်တည်ကြည့်မယ်ဆရာတို့ငွေတွေဝင်လာလို့လေနော်ဆရာချောင်ငွေတွေဝင်လာလို့လေဒီမှာလက်တွေ့ပါကဲငွေတွေဝင်လာလို့လေဗျာဒီမှာလက်တက်တည်တွေပါနော်ငွေအမောင့်တော့ဆရာမပြတော့ပါဘူးနောက်ပိုင်းငွေအမောင့်နေမပြတော့ဘူးနော်ကောင်းစီသူကျွန်တော်အမေကဆရာပရိသတ်တူပါတဲ့။အော်အရန်ကျေးဇူးတင်ပါတယ်ဗျာ။ညီလေးကောင်းစီသူကြီးအရန်ကျေးဇူးတင်ပါတယ်။နောက်တမအဲ့တော့တက်တည်လေးပြလိုက်ပါတယ်နော်ဆရာဆန်းဝမ်း။တက်တည်လေးပြလိုက်ပါတယ်နော်။အရန်ကြည်နူးတယ်ခေါင်းထဲသားသမီးတွေဆရာကြောင့်အစင်ပြေကြတယ်ဆရာကြောင့်ပြေလည်ကြတယ်ဆရာကြောင့်ငွေတွေဝင်ကြတယ်ဆရာကြောင့်စိတ်ချမ်းသာကြတယ်ဆရာကြောင့်ယနေ့ချိန်ထိခေါင်းထဲသားသမီးစိတ်ဆင်းရဲစရာမဖြစ်သေးဘူးเนาะဒီကာလကြီးမှာเนาะဆရာကြောင့်နေလင်းရေနေလင်းကဆရာနေကောင်းလာတယ်ဆရာခုံပေါက်ပြေးလွားနေတယ်ဆရာနေကောင်းလို့ပေါ့နေလင်းကလည်းလာနောက်နေတယ်ဆရာနေကောင်းလို့ပေါ့ခုံပေါက်ပြေးလွားတတ်နေတဲ့ကာလကြီးမှာဆရာတတ်နိုင်တဲ့ပါရမီလေးနဲ့တထောင်တဏျာကနေဆရာတာဝန်ကြည့်ပေးနေတယ်เนาะတထောင်တဏျာကနေပြည်သူတွေအတွက်ခုနှစ်သားသမီးတွေအတွက်ဆရာတာဝန်ကြည့်ပေးနေတယ်နော်စိတ်သက်ခွန်အားတွေပေးတယ်စိတ်သက်ကြနေတဲ့ပြည်သူ900သားသမီးတွေကိုစိတ်သက်ခွန်အားတွေပေးတယ်ငွေတွေဝင်အောင်ပါရမီတွေနဲ့ငွေဝင်အောင်ကိုယ့်ရဲ့ပါရမီနဲ့ငွေကိုအဲ့လိုမျိုးပေါ့နော်ကိုကြောင့်မလို့900သားသမီးတွေပြည်လဲကြတယ်ကိုကြောင့်မလို့900သားသမီးတွေစိတ်သက်ကြနေတဲ့900သားသမီးတွေပျော်ရွှင်ကြတယ်စိတ်သက်ကြနေတဲ့900သားသမီးတွေကြည်လူးကြတယ်တက်ကြွကြတယ်စိတ်သက်ကြပြီးတတ်တည်ခြင်းစိတ်ပေါက်နေတဲ့ခွန်ရသားသမီးကိုကိုကြည်လာနေပျော်ရွှင်လာတယ်ကိုကိုကြည်လာနေသူတို့ကြည်နူးလာတယ်ကွာကြည်တယ်မလားအဲ့တော့ကုတူလည်းအရန်ရတယ်ပြောဒီကာလမှာစုတ်ပြတ်တတ်နေတယ်ဒီလိုကာလကြီးမှာဆရာဆန်းကအရန်ကုတူရတယ်စုတ်ပြတ်တတ်နေတယ်ဒီလိုကာလကြီးမှာငွေတွေဝင်အောင်လဲဆရာလုပ်ပေးတယ်စိတ်သက်တွေတက်ကြွအောင်လဲဆရာလုပ်ပေးတယ်ဖျားတရားတွေပြုတ်လုလာအောင်လဲဆရာကတွန်းတယ်ဘာသာရေးတွေလောက်ကြတော့ဘာသာရေးတွေလောက်ကြတော့ဘာသာရေးတွေလောက်ကြတော့ဆရာဆန်းကတွန်းပေးတယ်ပေါ့နော်တော်တော်လေးလည်းပျော်ရွှင်ရပါတယ်ဆရာဆန်းမတာဝန်ကြီးတယ်လို့ကိုခံစားရတယ်ကိုနိုင်ငံနဲ့ကိုလူမျိုးပေါ်မှာဆရာတာဝန်ကြီးတယ်လို့ခံစားရတာပေါ့နော်အဲ့လိုမျိုးနော်တာဝန်ကြီးတယ်လို့ခံစားရတယ်ဖြစ်ချင်တာဖြစ်လို့ရပြီဖြစ်ချင်တာဖြစ်လို့ရပြီဖြစ်ချင်တာဖြစ်လို့ရပြီဘဝမှာပျော်ပျော်နေမယ叫叫你们喏叫叫你们
ိုင်းတော့ပတ်စံဝင်တာပြောကြ ਈ人家心里都挖了不开嘛说了对他走了Baby, love me, one love me, one love me. 三万啊，这臭啊三万干了，我们再叫。这臭啊三万干了，我们等到五路来标价的。这臭啊三万干了，公安的队在卡么西五路来标价的不喏？他们三万干你了吧？几月才死的？คนเนี่ยกูก้าเราจีบีคนเนี่ยตาตบีดิเปียวชวนซีเจนเนี่ยสั่นนี่เลยดีกาละมาเป็ดซี้นี่เลยดีกาละมาไส้แตดิจ่านี่เลยดีกาละมากูจีบีတော့มาตะท่องตะเนี่ยก็นี่กูเปียวชวนซีเจนเนี่ยกูจีบีတော့มาตะท่องตะเนี่ยก็นี่กูก้าနေတာကိုจีบีတော့กูเปียวနေတာจีบีတော့มากูรีแลกซ์ဖြစ်နေတာကိုจีบีတော့มาคนเนี่ยตาตบีอะหมาปี่ดูดิเปียวชวนซีเจนเนี่ยอ๋อไซวันนี้โจจี้ไล่โลษิงအမြဲတမ်းပျော်နေတာသူ့ကြည့်လိုက်အမြဲတမ်းကနေတာအမြဲတမ်းငွေတွေဝင်နေတာဆိုတာကိုဖြစ်စေခြင်းနဲ့အဲ့တော့တချို့တွေကဆိုင်ဝမ်ကိုပြောတယ်ဆရာကုံအင်ဒရီတိတ်ခါနဲ့မညီမြဘူးတဲ့ဆရာတယောက်ရဲ့တိတ်ခါနဲ့အင်ဒရီမရှိဘူးပေါ့နော်မှန်ပါတယ်ဒါပေမဲ့အမြဲတမ်းတစ်ချိန်လုံးရွာထပြီးကနေတာမဟုတ်ပါဘူးဘေးရင်ဟောတဲ့ချိန်မှာတီတီတန့်တန့်နေပါတယ်ဖျားခရော့တဲ့ချိန်မှာလည်းတီတီတန့်တန့်နေပါတယ်တာမန်ချိန်နေမှာလည်းတာမန်သူတယောက်လိုတီတီတန့်တန့်နေပါတယ်ဒီအောင်တဲ့အချိန်လေးမှာပဲဒီငွေဝင်တဲ့အချိန်စက္ကန့်ပိုင်းအချိန်လေးမိနစ်ပိုင်းအချိန်လေးမှာပဲဆရာဆိုင်ဝမ်ကတာပါကတယ်ဆိုတာကလည်းအကြောင်းမဲ့ကတာမဟုတ်ဘူး Facebook ရဲ့ Ego Rattan လို့ခေါ်တဲ့ AI နည်းပညာเนาะ Artificial Intelligence ရဲ့ AI နည်းပညာအရလှုပ်လေပေါက်လေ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 ဒါသူ့ရဲ့ပညာရဲ့ဘိုင်းဆိုင်ရာကိုတစ်ခါလဲရှင်းပြလိုက်တာပါ Facebook နဲ့ TikTok ရဲ့ Ego Rattan နည်းပညာအရကလှုပ်လေပေါက်လေလှုပ်လေလူကြည့်လေအငိမ်မျက်နှာသေးကြီးနဲ့ကြည့်တယ်ဆိုလို့ရှိရင်လုံးဝမပေါက်ပါဘူးတစ်တော့မှလည်းထုံနည်းတကောင်းပဲလှုပ်ရွားပြီးတော့မှတင်တယ်ဆိုလို့ရှိရင်အကြီးအကျယ်ပေါက်ပါတယ်ရိုးရိုးထိုင်ပြီးစကားပြောလို့ရှိရင်လုံးဝမပေါက်ပါဘူးအဲ့လိုပဲ Facebook ဆိုတဲ့အရာဟာလေ Ego Rattan နဲ့ဖွဲ့စည်းထားတယ်ဉာဏ်ရည်အတုလို့ခေါ်တဲ့ကွန်ပျူတာ Artificial Intelligence နဲ့ဖွဲ့စည်းထားတာဖြစ်တဲ့အတွက်နော်လှုပ်မှရွားမှပေါက်တာဖြစ်ပါတယ်အဲ့တော့နှစ်ချက်ရှိတယ်တစ်ချက်ကကျတော့နီးပညာအရာလှုပ်ရခြင်းဖြစ်ပါတယ်ဒုတိယတစ်ချက်ကကြတော့တကယ်ကိုကိုယ်ကြည့်လိုက်တာနဲ့ခေါင်းရသားသမီးတွေငွေဝင်ကြတယ်ပျော်ရွှင်ကြတယ်တက်ကြွကြတယ်စိတ်ညစ်နေတဲ့သူတော့ကိုယ်ကြည့်ပြီးပျော်ရွှင်သွားတယ်ဆိုရယ် feedback တွေအများကြီးပြန်ရတယ်ကိုယ်ကုသိုလ်အရန်ရတယ်လူဆိုတာပတ်စံနဲ့လူဆိုတာကပတ်စံနဲ့ပေးလိုက်တော့မှကုသိုလ်လုပ်တာမဟုတ်ဘူးဘဝမှာကျွန်တော်တို့ဘဝမှာနှုတ်ဤဆောင်မှခြင်းကိုယ်ဤဆောင်မှခြင်းရုပ်ဤဆောင်မှခြင်းခန္ဓာဤဆောင်မှခြင်းဆိုတာရှိပါတယ်အဲ့တော့ကျွန်တော်ကနှုတ်ဤဆောင်မခြင်းကုသိုလ်ကိုလည်းကျွန်တော်လုပ်နေတယ်။ငွေဤဆောင်မခြင်းကိုလည်းကျွန်တော်လုပ်နေတယ်။ခန္ဓာဤဆောင်မခြင်းကိုလည်းကျွန်တော်လုပ်နေတယ်။ကျွန်တော်စိတ်ကောင်းထားတယ်။အများပြည်သူ900တာတပိပေါ်မှာကျွန်တော်စိတ်ကောင်းထားပါတယ်။ဒါကြောင့်မလို့ကျွန်တော်ဒီမိနစ်ပိုင်းအချိန်လေးမှာကျွန်တော်ပျော်ပျော်ရွှင်ရွှင်နဲ့အဋ္ဌကထာနေအောင်ကြတဲ့အချိန်မှာကျွန်တော်ပျော်ပျော်ရွှင်ရွှင်ကတယ်ပျော်ပျော်ရွှင်ရွှင်ပြောတယ်စိတ်ချက်ခွန်အားတွေကျွန်တော်ပေးတယ်။ဗဇက်နဲ့ပဲကျွန်တော်က motivation ပေးတာမဟုတ်ဘူး။ဗဇက်နဲ့ပဲကုသိုလ်လုပ်တာမဟုတ်ဘူး။ကျွန်တော်ခန္ဓာနဲ့ပါကျွန်တော်ကုသိုလ်လုပ်တယ်နော်အခုဒါကပြီးသွားလို့ရှိရင်ခဏနေကျွန်တော်ခொနည်းသားသမီးတွေအထိတ်ထန်တွေအောင်ကြစီဖို့ကျွန်တော်ကိုယ်တိုင်လည်းကုသိုလ်တွေရစီဖို့ကျွန်တော်ခဏနေပတိစိတ်တော့မယ်ကျွန်တော်ခဏနေပတိစိတ်တော့မယ်ဒါမျိုးပေါ့ကုသိုလ်ပညာဥစ္စာကိုကျွန်တော်အမြဲတမ်းတွားနေတယ်ကျွန်တော်ကိုကြည့်ပြီးတော့မှတချို့တွေဆိုရင်နိုင်ငံခြားရောက်နေတဲ့ကလေးတွေရှိတယ်ကျွန်တော်ရဲ့ခံယူချက်ကိုကျွန်တော်ပြောပြစီကျွန်တော်ကိုကြည့်ပြီးတော့မှတချို့ဆိုနိုင်ငံခြားရောက်နေတဲ့ကလေးတွေရှိတယ်နိုင်ငံခြားမှာတတ်တည်ဖို့စူးစမ်းနေတဲ့ကလေးတွေရှိတယ်နိုင်ငံခြားရောက်ပြီးတော့မှဘဝတွေပြတ်ပြီးတတ်သိမဲ့ကလေးတွေရှိတယ်ကျွန်တော်ကိုမြင်တဲ့အချိန်မှာကျွန်တော် live ကိုကြည့်တဲ့အချိန်မှာတို့တွေခွန်အားရတယ်ဆိုတော့မေတ္တာတန်နေကျွန်တော်ကြားရတယ်ဆရာရဲ့ဆရာကိုကြည့်ပြီးတော့မှကျွန်တော်တို့ခွန်အားတွေတက်လာတယ်တဲ့ဆရာကိုကြည့်ပြီးတော့မှတပီးတို့ခွန်အားတွေတက်လာတယ်တဲ့အရန်ကျေးဇူးတင်နေတဲ့ဆရာဆိုင်ဝါကိုကြည့်လိုက်လို့ရှိရင်အမြဲတမ်းတက်ကြွပျော်ရွှင်ပြီးတော့မှမြူးတူးပြီးတော့မှအမြဲတမ်းမျက်နှာလေးရတယ်တန့်ရှင်းစင်ကြယ်နေတာပဲတဲ့ဆိုတော့ဒီလိုကလေးတွေအတွက်ကျွန်တော်အများကြီးကုသိုလ်ရတယ်လူဆိုတာငွေနဲ့ငွေနဲ့ကူညီမှကူညီတာမဟုတ်ပါဘူးကျွန်တော်တို့တွေကစိတ်သက်ကြနေတဲ့ပြည်သူတယောက်ကိုစိတ်ခွန်အားပေးတာဟာလေကုသိုလ်အင်မတန်ရပါတယ်ပျော်လဲနေတဲ့ဘဝတစ်ခုကိုလမ်းပြပေးတာဟာလေကုသိုလ်အင်မတန်ရပါတယ်
တချို့ကလွဲနေတယ်ပတ်စံပုံပေးမှကုသိုလ်လုပ်တယ်လို့ထင်နေတာမဟုတ်ပါဘူးကျွန်တော်တို့ကเนาะဒါခொနည်းကသားသမီးမိဘပြည်သူတွေကျွန်တော်ဩဝါဒချွေနေတာပါလူတွေကမှားနေတယ်တချို့ကိစ္စတွေမှာလူတွေမှားနေတယ်เนาะငွေနဲ့ပုံပေးနိုင်မှာကုသိုလ်လုပ်တယ်ဆိုတာမှားပါတယ်စိတ်ဤဆောင်မှခြင်းကိုဤဆောင်မှခြင်းရုပ်ဤဆောင်မှခြင်းဆိုတာရှိပါတယ်ကျွန်တော်ကစိတ်ကိုစိတ်နှစ်ပါးเนาะကိုစိတ်နှလုံးသုံးပါးစလုံးကျွန်တော်ကဆောင်ရွက်ပေးနေတာပါကိုယ့်ရဲ့ပြည်သူတွေအတွက်ကိုယ့်ရဲ့ခொနည်းကသားသမီးတွေအတွက်စိတ်ဆင်းရဲကိုဆင်းရဲဖြစ်နေတဲ့ဒီကာလမှာအဆဆရရအစမပြေနေတဲ့ဒီကာလမှာကိုယ့်ကိုကြည်တာနဲ့ energy တွေကူးအောင်ကိုယ့်ကိုကြည်တာနဲ့စွမ်းအင်တွေကူးအောင်ကိုကအောင်နေတဲ့အချိန်မှာကိုကပြပေးတာဖြစ်ပါတယ်ကျွန်တော်ဒီတိုင်းပြောတက်ပြောပြီးကျွန်တော်ဆင်းသွားလဲရတယ်ဒါပေမဲ့လူတွေစိတ်မဝင်စားဘူးနည်းနည်းလေးလှုပ်ရွာပြတယ်ဆိုလို့ရှိရင်လူတွေစိတ်ဝင်စားတယ်ပြီးတော့နောက်တစ်ချက်ကလူဆိုတာကအကုသိုလ်ပဲနေနေကုသိုလ်ပဲနေနေကူးတယ်အကုသိုလ်တို့ကုသိုလ်တို့ဆိုတာတွားပြီးတို့မိထိမိလို့ရှိရင်ကူးဆက်တတ်တဲ့သဘောတဘာဝမှာရှိတယ်။အဲ့တော့ကျွန်တော်ကကုသိုလ်လုပ်နေတဲ့လူတယောက်ဆိုတော့ကျွန်တော်ကိုမြင်လိုက်တာနဲ့စိတ်ချမ်းသာတဲ့ဓာတ်ကိုရတယ်။ဟုတ်တယ်ဝင်းပပဟန်လေးဆရာဆိုင်ဝန်ကိုညားတာစိတ်ချမ်းသာတယ်။အဲ့လို feedback တွေအများကြီးရတယ်ကျွန်တော်မှာ။နော်စိတ်တက်ကြတဲ့အထက်မှာပါတယ်တဲ့ wine rose တွေရတယ်နော်။ကိုယ့်ကိုမြင်တာနဲ့စိတ်ချမ်းသာကြတယ်။ကိုယ့်ကိုမြင်တာနဲ့ပျော်ရွှင်ကြတယ်။ကိုယ့်ကိုမြင်တာနဲ့တက်ကြွလာကြတယ်။ပြန်ပြီးပြန်လဲနိုးထားဖို့သူတို့ခွန်အားတွေရတယ်။ဒါဟာလဲကျွန်တော်အတွက်ကုသိုလ်တစ်မျိုးပဲပရိသတ်တွေလူတဦးတယောက်ကိုမိုတီပေးတဲ့အလုပ်ကမလွယ်ကူတဲ့အလုပ်ပါလေ။အင်းမြချက်တီလေးတွေဝန်းရံပေးတာနော်။အဲ့တော့ကျွန်တော်ကကုသိုလ်တွေအများကြီးလုပ်ပါလေ။ပတ်စံရော့အံ့လို့ပုံပေးနိုင်မှာကုသိုလ်မဟုတ်ပါဘူး။ကျွန်တော်ဟာကိုယ်စိတ်နှစ်ပါးနော်။ကိုယ်စိတ်နော်နှလုံးသုံးပါးစလုံးကျွန်တော်ဟာခွန်ရက်အသားသမီးပြည်သူတွေပေါ်မှာကျွန်တော်တာဝန်ကြည့်ပေးနေပါလေ။ဘလို့တာဝန်ကြည့်ပေးတာလဲကျွန်တော်အမြဲတမ်းစိတ်ထက်မကြောက်အောင်ကျွန်တော်ခွန်အားတွေအမြဲတမ်းပေးတယ်။ကျွန်တော်မှလည်းအပူတော့ကားတွေရှိတယ်နော်ကောင်းစီသူတကယ်ကိုစိတ်ကြည်လင်သွားတာအဲ့ကျေးဇူးတင်ပါတယ်ဆရာအဲ့နော်အဲ့လို feedback တွေများစွာပြန်ရတယ်တခုတော့ရှိရပါကျွန်တော်ကကနေလို့ဝိုင်းဆဲနေတယ်ဆိုရင်တော့ဒါမှားနေပြီကျွန်တော်မှားနေပြီအခုကတရားမှ 99.9 ကကျွန်တော်ကိုချစ်ကြတယ်လက်ခံကြတယ်ကျွန်တော်ကိုကြည်ပြီးပျော်ရွှင်ရတယ်တကယ်လဲကျွန်တော်ပျော်နေတာဟန်ဆောင်ကြီးကျွန်တော်ပျော်နေတာပေါ့တကယ်ပျော်နေတာဘာလို့တကယ်ပျော်တာလဲအဋိဋ္ဌာန်တွေငကားအဋိဋ္ဌာန်တွေအောင်ပြီးတော့မှလူတွေငွေတွေတကယ်ဝင်နေတာလीတော့ဒီမှာတက်တည်လေကျွန်တော်မှာတက်တည်ရှိရလေလူတွေကတကယ်ငွေတွေဝင်နေတာဒီမှာ messenger မှာတက်တည်လေကျွန်တော်လိန်နေတာမဟုတ်ဘူးလိန်နေလို့လည်းကျွန်တော်ဘာမှမရဘူးဒီမှာ messenger မှာတက်တည်ကျွန်တော်ပြနေရလေဆိုတော့လူတွေကငွေတွေတကယ်ဝင်နေတာအဲ့တော့ကျွန်တော်အကြောင်းငွေတွေဝင်နေတဲ့ခொနည်းသားသမီးကိုကြည့်ပြီးကျွန်တော်မပြောဘဲနဲ့နေမလားပြောတာပေါ့ဟုတ်တယ်မလားအဲ့တော့ကျွန်တော်လိန်နေတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့တချို့ကပြောကြတယ်ဒီကတဲ့အပေါ်မှာအပြစ်ပြောကြတယ်ပေါ့နော်ဟိုအဆင်မပြေဘူးပေါ့နော်ဟက်ရှိဘုံမှာဟုတ်ပါစပင်ကေအစ်နဲ့လမ်းနေရဆရာမနှက်ပြတင်တန်းရှိလို့ဆရာလင်းတိုင်းကျုံတင်တန်းတက်မှာမနှက်ပြန်2ရက်အဲ့တော့စာရီပို့တဲ့သူတွေဆရာကိုမနှက်ပြန်ဆရာလင်းတိုင်းကျုံတင်တန်းရှိတဲ့အတွက်နော်နောက်ကျရင်ခွင့်လွှတ်ပါတင်တန်းရှိတဲ့အတွက်နော်ဆရာကကုသိုလ်ပညာဥစ္စာကိုအမြဲတမ်းတက်ကြွစွာရှာဖွေနေတဲ့လူတယောက်တက်ကြွစွာရှာဖွေနေတဲ့လူတယောက်ဆရာဆန်းဝမ်းနော်စိတ်သက်မကြနဲ့နော်ဒေါကရံကိုခန္ဓာရင်ရှိအောင်စူးစမ်းထားဘယ်လိုအခက်အခဲပဲလာပါစေကျွန်တော်တို့အားလုံးကခန္ဓာရင်ရှိအောင်စိတ်သက်ကိုကြံ့ခိုင်အောင်ထားကျွန်တော်တို့အားလုံးခဏနေကျွန်တော်ပရိစိတ်တော်မှာနော်ခဏနေကျွန်တော်ပတိစိတ်တော်မှာအဲ့တော့ပျော်ရွှင်စွာနဲ့ကျွန်တော်စိတ်ခွန်အားပေးတာအားလုံးခဏနေကျွန်တော်ပတိစိတ်တော်မှာအင်းအဲ့လိုကုသိုလ်ပညာဥစ္စာကိုကျွန်တော်တို့တွားရတယ်နော်ကုသိုလ်လည်းလုပ်တယ်ပညာလည်းရှာတယ်ကုသိုလ်ပညာဥစ္စာဟုတ်ပြီနော်အဲ့တော့ဒီမှာဒါဆိုရင်ဖျားချေတော်ရခွက်ကလေးဒီမှာအင်မတန်မနော်ဒါကျွန်တော်ဘုံတော်လေးပွားပြီးလို့ရှိရင်အန္တရာယ်ကင်းတောက်တဲ့ရေခွက်ဒါနော်ဖျားချေတော်ရအဲ့လိုမျိုးဒီမှာအဲ့လိုမျိုးနော်ဟုတ်တယ်အချစ်မှတ်နေအဲ့လိုမျိုးနော်အရန်ဝမ်းတာတယ်ခொနည်းတာသပြီးကိုဒီလိုမျိုးလုတ်ပေးရတဲ့အလုတ်ဆိုတော်တော်လေးပြင်ပန်းနေနော်ကျွန်တော်အကူအတိတယောက်ကိုဝါတော်မောင်ဆိုင်ဝမ်တော်တော်လုံနိုင်နေတဲ့ကျွန်တော်ချီးကျူးတယ်ဆိုင်ဝမ်တော်တော်လုံနိုင်နေစာပေါင်း16,000နဲ့ဆိုင်ဝမ်တက်မိုးလင်းမိုးချုပ်ခေါင်းကြီးငုံပြီးတော့မှဖြေရတာအမောကျွန်တော်မှာမိုးလေးမိုးချုပ်စာပေါင်း16,000ကျွန်တော်ဖြေရတာအမောစာပေါင်း16,000ဖြေရတာမတကဘာလုံးဝစာတွေလीတကဘာလုံးဝစာတွေကျွန်တော်နေရာမှာဝင်ဝင်ကြည့်ပါအောင်ဒုက္ခတွေပေါင်းမြောက်များစွာတကဘာလုံးဝစာတွေတကဘာလုံးဝရင်ဖွင့်တဲ့စာတွေတကဘာလုံးဝတိုင်ပင်တဲ့စာတွေတကဘာလုံးဝပို့တဲ့စာတွေအများကြီးပဲကြည့်ကြည့်ပါအောင်မျိုးတို့ဟုတ်တယ်နော်ဒီလောက်စွာလှုပ်ဖို့မလွယ်ပါဘူးတောင်းတအောင်စိတ်နဲ့မလွယ်ဘူးဝါသနာပါမှလည်းရမှာပေးဆက်နိုင်မှလည်းရမှာကျွန်တော်သူများကိုပေးဆက်နေတာကျွန်တော်ရဖို့ထက်သူများကိုကျွန်တော်ပေးဆက်နေတာဘလို့ပေးဆက်တာလဲစိတ်ဓာတ်တွေမကြောက်ဘူးကျွန်တော်အမြဲတမ်းတွန်းအားပေးတယ်ကုသိုလ်ပညာဥစ္စာဘယ်လန့်ယောင်နေဖို့ကျွန်တော်အမြဲတမ်းခွန်အားပေးတယ်ကုသိုလ်အမြဲတမ်းရှာပါအမြဲတမ်းကုသိုလ်လုပ်ပါဒါနကုသိုလ်တိလကုသိုလ်ဘာဝနာကုသိုလ်တွေအမြဲတမ်းပွားပါကိုယ့်ကိုယ်ကိုပညာတွေဖြည့်ဆည်းပါကျွန်တော်မနှက်ပြတ်ဆိုတင်တန်းတက်တော်မယ်
个个个变伢的骗谁吧？好啦，孤独变伢欧啥不散下吧，搂搂吧，交叉吧，好啦，老个人我看那夕阳搂吧，知道阿绵人表嘞，喏，得听你问嘛，学问问问得听你搂吧，知道绵人表嘞，喏，阿罗，知道表嘞，但来搂没思路线咯，这个拉的户要拉来起码罗，比来家嘛得家吧呗。孤独变伢欧啥，留恋掉掉孤独跟你们住家务喏。天天天孤独跟你们住家务。啊这个我嘴巴来呢他那孤独喵喵都切片比较难念喏。啊那么他。啊这个切下到的天面的天马路。这个啊这个我嘴巴来跟人道。啊这我嘴骨接近的素颜。切下到没水面。他那孤独喵喵都比吧。好给吧他告诉你。ฐานะกุตุญาญๆหลบไปบาเนาะฐานะกุตุญาญๆหลบไปบาญาญๆหลู่ไปบาบลูเนี่ยมาเว้ยหลู่หลู่ญาญๆหลู่ไปบาถ้าสมมุติเชื่อต่อเมษวยรุเยกัจจมาวุจวยเนี่ยปี่เผาะตัวเลยมั้ยสายไม่ได้เพียงท้ายมา6ตันถั่วไปพี่จมทีทูทาบานักษาเลยกุตุหลุทาบาดิจันทาบาเลยเสียเสียตัวนิพพานสอหลบไปลูกยังเจื้อติมาเสียเว้ยปะปะหันปอกไปกว่าถ้า6ตันสุกคูไปกว่าปอกไปกว่าบ่าวบิชวยบ่ซั่นวยบ่ซั่นบ่าวบิอ่ะมาฉ่าบิตะกาไต่ถ่ายนี่อ่อมีจี้เจอ่อมีกว่าตะมาบิฮะลงมาเนาะโอเคเจซุติดมาเลยอะแล้วเสียรู้เนาะเสียอเมียนแลขวนอาไปมั้ยไต่ถ่ายนี่ออนไลน์ออนไลน์เสียอเมียนแลตัดจั่วสอขวนอาไปมั้ยอธิกตะฉะเยจี้ซงมาเจเนลอกไหนของคันไหนชี้อย่างตีซอกทาบาเสียตัดไหนตะหลอกอเมียนแลเป้สัดนี่มั้ยเนาะตัดไหนตะหลอกอเมียนแลเป้สัดนี่มั้ยกุตุปัญญาองค์สาอะห่าโบแลนญีหยองตวาบากุตุอเมียนแลลุบาอเมียนแลหลู่บายาตะลอกอเมียนแลหลู่บาวนลายหลู่บามะนะญ้อบาเนหลู่บ่มะนะญ้อบาเนกะซี้มะเน้บาเนมะต่นตู่บาเนยาตะลอกหลู่บาปี้หยังกุตุปัญญาก่อมามะตัดเดปัญญาดิอกုံเต็มมาสาอุบผัดบาเต็นนั้นมะตัดไหนโลชิยูจุจี้บายูจุจี้บายูจุมาน้าถองมาYouTube มาเตยอยู่ว่ะตะนั้นมาตัดไหนเนี่ยฉิดต้อเมษวยเมียอาลองตะเทเมตะเทมาโลอาลองเราตะนั้นตัดผู้ปะสะไม่ရှိอูปะสะมาตัดไหนมู YouTube อินเทอร์เน็ตตรงอาลองอินเทอร์เน็ตตรงจ๋าเลย YouTube โหจี้บีเล่ลาว่ะปัญญาชาว่ะโกมาตัดได้หาดิโกไม่ติได้อะหาดิปัญญาชาว่ะกุกกุอเยชิ้นชื่ออองตีสอบป่ะเป็นอลุลุป่ะซีวาชาว่ะอลุลุป่ะอเยชิ้นเนี่ยซีวาเนี่ยตู่นี่ล่ะเนาะအရေးချင်းတဲ့စီပွားရေးကတူနေတာနော်ပြီးဖျားကားကိုနားထောင်ပါဖျားအဆုံးမကိုနားထောင်ပါပျက်စီးနိုင်တဲ့အကြံတရား6မျိုးရှားထားတဲ့စီပွားတွေအလုံးလုံးပြီးတော့ရလို့ဆုတဲ့စီပွားပဲဖြစ်စေအယောင်းဝယ်လုံးလို့ရတဲ့စီပွားပဲဖြစ်စေဒီစီပွားဟာကိုရလာတဲ့စီပွားပျက်စီးသွားနိုင်တယ်အဲ့ဒီပျက်စီးတာဆိုတာလည်းအကြောင်းမဲ့မဟုတ်ဘူးတဲ့ကိုယ့်ရဲ့လောက်ရပုံမှာမှီပြီးတော့ပျက်စီးသွားနိုင်တယ်အဲ့ဒီ6မျိုးကိုမလောက်ပါနဲ့ရှောင်ကျင်ပါလို့မြတ်စွာဘုရားဒီလိုဟောတယ်အဲ့ဒီ6မျိုးကဆရာကဖျားစကားကိုတသွေးမသိနားထောင်တဲ့အတွက်ဆရာဆိုင်ဝန်ရဲ့ဘဝမှာဘယ်တော့မှလမ်းပေးမရဘူးအဲ့တော့ချစ်ရတော့ကြည့်ရှုနေတဲ့မိတ်ဆွေတို့လည်းဖျားစကားကိုနားထောင်တဲ့တည်သည်ဖျားစကားကိုနားထောင်တဲ့နေရာနေစလို့တင်းတီတိုးတက်မယ်ကြီးဝါမယ်ချမ်းသာမယ်စီပင်မယ်ဖျားစကားကိုနားထောင်ပါနားထောင်မယ်เนาะကျွန်တော်တို့အတူတူနားထောင်မယ်လာပြီနံပါတ်1ကဘာလို့ဆိုသူရမေရယမိစ္ဆပမတ္တဌာနာတဲ့เนาะအယက်သေးစာဘီယာစေဝါဘူးရင်စေဝါတွေ၃ဆွဲတယ်အဲ့ဒီ၃ဆွဲမှုကစီစဉ်ဥစ္စာပျက်စီးခြင်းအကြောင်းဖြစ်ပါတယ်ဒါဟုတ်မဟုတ်လူတိုင်းလည်းသိတာပဲဒါเนาะဟုတ်မဟုတ်ဒါတွေမကဘူးနောက်လာလိမ့်မယ်စီးစိမ်ပြတ်တာဆိုတာဒါအယက်သေးစားတောက်စားဘူးကြီးဒီအသုံးချလို့တဖြည်းဖြည်းချမ်းသာတဲ့လူလည်းမွဲသွားတတ်တာပဲမဟုတ်ဒီမွဲတာတစ်မျိုးတွေမကဘူးမြတ်စွာဘုရားကထတ်ချက်ပြီးတော့ဟောသေးတယ်အခုတော့ဒီဟာတစ်ခုကိုမှတ်ထားမယ်သူရာမေရယမစ္စပမာဒဌာနာနုယောကောဘောဂန္နာအပါယမုခံနဲ့ရလာတဲ့စီစဉ်ဥစ္စာတို့ရဲ့ပျက်စီးခြင်းအကြောင်းကဘာလဲလို့ဆိုရင်သူရာဆိုတဲ့သိမေရယဆိုတဲ့အယက်မစ္စဆိုတဲ့မူရစေဝါပမာဒဌာနာအဲ့ဒီအရာတွေအားလုံးဟာမိလျော့ပွတ်တန်ခြင်းရဲ့အကြောင်းဖြစ်လို့အဲ့ဒီဘက်ကိုလောက်ကင်ဆောင်ရွက်နေတဲ့လိုက်စားနေတဲ့ပုဂ္ဂိုလ်တယောက်ဟာ
စီးပွားဥစ္စာပြတ်တတ်တယ်ဒါတစ်ခုနောက်တစ်ခုကတော့ဝိကာလဝိတိခာစရိယာလူယောကောအချိန်မတော်အချိန်တော်လမ်းပေါ်ထွက်ပြီးတော့သွားတတ်လို့ရှိရင်လည်းပျက်စီးတတ်တယ်ဟုတ်တယ်လေလမ်းဆိုတာမောင်ရင်ခုမှုနဲ့ဖန်ခါရတယ်လေညာထွက်တယ်ဆိုလို့ရှိရင်ရဲနဲ့တွေ့မောင်ရင်ခုလို့ဆိုဖန်သွားခုလို့ဒီလုံးလုံးရင်လည်းညာဒီလူကထွက်တယ်ဒီလူပဲနေမှာပျက်စီးပြောက်နေတယ်သူစီရောက်လာမှာနော်လက်ဆောင်နေအများကြီးသူစီရောက်လာမှာပဲနော်အဲ့ဒါညာမလို့ညာအချိန်ခါမဲ့လမ်းပေါ်မှာထွက်ရဘူးတဲ့ထက်တဲ့အချက်မထားရဘူးလို့ဒါလို့ဆိုတယ်နောက်တစ်ခုကသမစ္စာဘိသရဏဘယ်မှာစတေရှုရှိတယ်ဘယ်မှာကာဝဲရှိတယ်ဘယ်မှာဘာရှိတယ်လိုက်ကလပ်ရှိတယ်ဆိုသွားခြင်းနဲ့ပုံကိုအဲ့လိုသွားတာဟာလည်းစိပပြည့်ခြင်းအကြောင်းတစ်ခုဖြစ်ပါတယ်ဟုတ်တယ်လေလိုက်ကလပ်သွားလို့ခုနကကဂရေ80ကျွယ်ဝတဲ့တထေးကမွဲသွားတာပဲလေပန်ကုံဆွတ်လိုက်ဆူချလိုက်ပန်ကုံဆွတ်လိုက်ဆူချလိုက်အပေါင်းဖော်ရိအရက်တိုက်လိုက်နေဆိုတော့ကိုရောပေါ့ပိုက်ဆံနော်ပိုက်ဆံကုံကြီးရဲ့အကြောင်းတစ်ခုတဲ့နောက်တစ်ခုကဘာလို့ဆိုဇူတပမာရဌာနမြေယောဂကစားတာလောင်းကစားတာလေအများကြီးဘဝပြေမှကြားဘူးတယ်တိုက်တောင်ပေါင်ပြီးတော့ချဲထိုးတယ်တွေ့ရနော်ကြားတယ်နော်တိုက်တောင်ပေါင်ပြီးချဲထိုးတယ်ဆိုတာဆရာတော်ဘုရားကိုယ်တိုင်ဟောထားတာနော်ကြားတယ်နော်ချစ်တို့ကြားကြတယ်နော်နှလုံးသမားသုံးလုံးသမားတွေနှလုံးသမားသုံးလုံးသမားတွေနှလုံးသမားသုံးလုံးသမားတွေပါကျုပ်ဆရာတော်ဖျားကြီးကိုယ်တိုင်တွေ့တယ်နော်အမ်တိုက်တောင်ပေါင်ပြီးချဲထိုးတာလေတွေ့တယ်နော်အမ်လက်တွေ့လက်တွေ့နော်မွဲတာလည်းမပြောနဲ့လေအားလုံးကနှလုံးညီထိုးတိုက်တောင်ပေါင်ပြီးတော့ချဲထိုးတယ်နှလုံးညီထိုးတယ်ဆိုတာတကယ်နော်တိုက်ပေါ်ကဆင်းပေးလေရတဲ့လူတွေရှိတယ်တိုက်ပါပေါင်ပြီးတော့ထိုးတာချဲထိုးတာအဲ့ဒီလူကစားမျိုးတွေပေါ့လောင်းကစားတွေမှာလှုပ်တဲ့ပုံစံတွေဟာလည်းပဲပထမရတယ်နောက်ရှုံးတယ်ပေါ့ရှုံးတော့ကုန်ရောဟာအဲ့ဒါကြောင့်မလို့ဒါလည်းစီးပွားပျက်စီးခြင်းအကြောင်းတစ်ခုပဲဟောတော့နံပါတ်5ကြတော့ဘာလို့ဆိုပပိပပမိတ္တာလူယောဂာတဲ့မကောင်းတဲ့မိတ်ဆွေတွေနဲ့ပေါင်းသင်းတာတဲ့တွေ့တယ်နော်အဲမကောင်းတဲ့မိတ်ဆွေတွေနဲ့ပေါင်းသင်းတာဟာလည်းပဲစီးပွားပျက်ခြင်းအကြောင်းတရားပဲလာရလေသူတို့ကလာတော့ရအောင်ဘယ်ခေါ်လို့ဆိုတောက်ဖို့တောက်ဖက်လို့ခေါ်တာပေါ့အဲ့ဒီကရောက်သွားတယ်လောင်းဖို့လောင်းဖက်တောက်ဖို့တောက်ဖက်ဒီအဲ့လိုခေါ်သွားပြီးတော့ခြံဖို့ခြံဘက်ပေါ့ဘယ်နာအိမ်သွားဖောက်အောင်ဒါမျိုးတွေပေါ့ပါပမိတ္တနဲ့ဆိုရင်နောက်ဆုံးမှာအရင်ချင်းရှိတဲ့ပုဂ္ဂိုလ်တယောက်တောင်ပါပမိတ္တနဲ့ဆုံပြီလို့သူစကားနားထောင်ပြီးလုံပြီးပျက်စီးသွားတယ်သွားတာပဲဟုတ်တယ်အစံတသက်မင်းဟာဘုရားရဲ့တားတော်လည်းဖြစ်တယ်တကယ်ကတော့သူဟာအတိညာရှိတဲ့ပုဂ္ဂိုလ်တယောက်ပဲမြတ်စွာဘုရားတရားနာရလို့ရှင်တတ္တဗံဖြစ်ရမယ်အရေးချင်းဖြစ်အောင်ရှိတယ်သူသို့တော့ဒီဝရစကားကိုနားယောင်ပြီးတော့အဖေကိုသွားတတ်မိတဲ့အတွက်ကြောင့်သူ့ရဲ့အခြေအနေကောင်းနေတာအကုန်လုံးပျက်စီးသွားတယ်ပြင်လို့မရတဲ့အနေအထားတစ်ယောက်ရောက်သွားတယ်ဒီအခြေအနေတစ်ယောက်ရောက်နိုင်တယ်လို့ဆိုဒါအမြင့်ဆုံးအဖြစ်ပဲနော်အမြင့်ဆုံးအဖြစ်ပဲမကောင်းတာလုပ်မိသည့်အတွက်ကြောင့်အဖော်ရဲ့သွေးဆောင်မှုကြောင့်ဒုက္ခရောက်သွားတဲ့ပုံစံတွေလောကမှာအများကြီးပဲရှိတယ်။ဒါမကောင်းတဲ့အဖော်နဲ့သွာလာမိသည့်အတွက်ကြောင့်ဒုက္ခရောက်ပါတယ်။ဒါလည်းအမြဲတမ်းဟိုအရေးကြီးတဲ့ကိစ္စတစ်ခုပေါ့။ဒါမို့မိသားစုတွေမှာဆိုရင်ကိုသားသမီးတွေဒီမကောင်းတဲ့လူနဲ့မပေါင်းမိအောင်တတိထားနေကြရတာလေ။အပေါင်းအသင်းမှားတော့မှကိုဆွေးရည်နေကြရတယ်မိသားတွေ။ပေါင်းသင်းမှသွားလို့ရှိရင်ကတင်လို့ရမှာမဟုတ်ဘူးလေ။ဟောနောက်တစ်ခုကတော့ဘာလို့ဆိုရင်နောက်ဆုံးတစ်ခုကအာလတယာလူယောကောအပြင်းထက်တာလည်းပဲစီးပွားပြည့်ခြင်းအကြောင်းတစ်ခုပဲ။လို့တင်တာဆိုလည်းတည်တည်ကျွတ်ကျွတ်လုံးဝမယ်။သူများတဲ့ဥအောင်လုံးဝမယ်။ကြားတယ်နော်ကြားတယ်နော်။စတော်ဘူးနိုင်ငံအခုလိုကြီးပွားတိုးတက်ချမ်းသာသွားတယ်ဆိုတာလုံလဝီရိယနဲ့လုံလို့ရတာ။သူကသူချင်းနေပေးလို့ဝဲလာတာမဟုတ်ဘူးမြေကြီးကရွှေသီးတဲ့နိုင်ငံမဟုတ်ဘူးရေတောင်ဝဲတောင်နေရဘာလို့ကြီးပွားလာတော့ဆိုစဉ်းစားကြည့်လေစင်ကာပူစံချိန်မဟုတ်ဘူးဟောင်ကောင်စံချိန်ယူပြီးတော့ဟောင်ကောင်နဲ့ချိတ်ဆက်ထားတာလေကြီးပွားတိုးတက်မှုရှိအောင်အချိန်တောင်ဟောင်ကောင်စံချိန်နဲ့ယူပြီးတော့လှုပ်ထားပြီးတော့အလုပ်ကြိုးစားတာတွေ့တယ်နော်ဒါစင်ကာပူနေတဲ့လူတွေပုံသိမှာကြာတော့ဗျာစင်ကာပူနဲ့နိုင်ရှိတယ်
လောကမှာကြီးပွားတွေ့တဲ့ဆိုတာအနေထားကောင်းရုံတစ်ခုတည်းတည်းမဟုတ်ဘူးကျိုးစားအထောက်မှုပေါ်မှာမူတည်နေဉာဏ်နဲ့တူသားတာအဲ့လိုဖြစ်အောင်ကြီးပွားတာသူဖြစ်ပါလားမလေးရှားနိုင်ငံလွတ်လပ်ရေးရတော့စင်ကာပူကလည်းမလေးရှားရဲ့ state တစ်ခုပဲလူမလေးရှားရဲ့ state တစ်ခုပဲသူကအဲ့ဒီထဲကနေပြီးတော့ဒီနိုင်ငံကောင်းဆောင်ကခွဲထွက်လိုက်တာခွဲထွက်လိုက်တော့မရေတောင်မှတောက်เสียရှိတာမှမဟုတ်ဘူးပင်လေတွေရမ်းနေတယ်အဲ့တော့ရေတောင်မှသူများเสียဝဲတောက်နေရတာသို့သော်ကြိုးစားအထုတ်လိုက်တဲ့အခါကျနေရာနဲ့ဆရာတော်ဖျားစင်ကာပူကိုနိုင်ရှင်ပြနေရနော်စင်ကာပူလိုမျိုးဘာမှမဟုတ်တဲ့ကျွန်းနိုင်ငံလေးကတိုးတက်သွားတာဆရာတော်ဖျားကြီးကနော်စ조사လုံလဝရိယကိုမိမောင်းထိုးပြနေတာနော်တေချာနားထောင်ကြဖျားရဲ့အဆုံးမကိုနားထောင်တယ်တန်ခါရဲ့အဆုံးမကိုနားထောင်တယ်ဆရာသမားရဲ့စကားကိုနားထောင်တယ်ဆိုလို့ချင်းတင်တို့ပျက်စီးခြင်းကနေလွတ်မြောက်မယ်ဒါပဲပျက်စီးခြင်းကနေလွတ်မြောက်မယ်ဒီမညီမျှလောက်အောင်ချိပတ်တွေ့တဲ့မှုရပါတခြားနိုင်ငံတွေချမ်းသာတယ်ဆိုတာရေနံထွက်လို့ချမ်းသာတာတွေရှိတယ်လေဒီနားမှာကျွန်းပေါက်စားလေးတွေကရေနံထွက်လို့ချမ်းသာတာတဘာဝကပြီးလို့ချမ်းသာတာလေစင်ကာပူရေနံထွက်သလားမသိဘူးထွက်ဘူးเนาะကဲမထွက်ဘဲနဲ့ကုန်းခေါင်ပေါင်းကနေပြီးတော့ជីវ័តချမ်းသာလုပ်တယ်ဆိုတာဒီမပြင်းလို့ပဲတက်တက်ကြွကြွစူးစမ်းအားထုတ်လို့ဖြစ်တယ်ဆိုတာဘလောက်ထင်ရှားတော့ဘုရားသခင်ကမာတာမှမဟုတ်တာ very goodအဲ့တော့ကိုကျိုးစားရင်ဖြစ်တယ်ဆိုရင်ဗမာစကားတော့ပြောတော့ပြောကြပါရဲ့ကျိုးစားရင်ဖျားဖြစ်တယ်ဆိုဖျားဖြစ်မှကြောက်လို့သူမှမကျိုးစားအဲ့ဒီအိဗေရောင်းနေတယ်နော်ကျိုးစားရင်ဖျားတော်ဖြစ်တယ်လို့တော့ပြောကြတာသို့တော့ဖျားမဖြစ်ချင်ဘူးဒါမှမကျိုးစားဘူးပေါ့အဲ့တော့အဲ့လိုမဖြစ်ရအောင်ညှဆော်ပြချင်အာလာတရားနေရောကောတဲ့အပြင်းဖက်ပြီးတော့မနေနဲ့ကျိုးစားရတယ်နီလန်မျိုးစုံရှာကြံပြီးတော့ကြိုးစားအထုတ်မယ်ဆိုတွေ့တယ်နော်နီလန်မျိုးစုံရှာကြံပြီးတော့ကြိုးစားအထုတ်မယ်ဆိုရင်အဲ့ဒါဖះဟောခဲ့တာကျွန်တော်ပြောတာမဟုတ်ဘူးမြတ်စွာဘုရားဟောခဲ့တာအဲ့တော့အချစ်တို့အခုချိန်ဒီဘာလို့ဆင်းရဲနေကြတာလဲအချစ်တို့ခုချိန်ဒီဘာလို့နော်ပပဆက်ဆက်တွေဒုက္ခရောက်နေတာလဲဖះစကားကိုနားမထောင်လို့အချစ်တို့တွေဖះစကားကိုနားမထောင်လို့ဖះကိုဥပိ္ပခာပြုတ်လို့နော်ကိုကိုွယ်တာထက်ဖရားရဲ့အဆုံးမတွေကိုနှလုံးသားထဲမှာနားမထောင်လို့ဒီလိုက်ကိုကြည့်ရတဲ့အချိန်ကနေစပြီးတော့မှအခုချိန်ဖရားစကားကိုနားထောင်လိုက်မယ်ဆိုလို့ရှိရင်သင်တို့ဒုက္ခကလွတ်မြောက်မယ်နော်ကိုကိုွယ်ဤမကိုကိုွယ်ဤကိုဆရာမပြောဘူးဖရားအဆုံးမကိုသင်တို့နားထောင်ကြည့်လိုက်ဆရာဆိုင်ဝမ်ဘာကြောင့်ယနေ့ပျော်ရွှင်နေတာလဲတက်ကြွနေတာလဲအောင်မြင်နေတာလဲအစ်စ်ပြေနေတာလဲဖရားစကားကိုအတိအကျနားထောင်တယ်နော်လုံလဝရိယထားကြွမှုရှိတယ်เนาะပညာအငြင်းရန်ဖြည့်စည်းတယ်နီလန်းမျိုးစုံရှာပြီးတော့မှเนาะပဆန်ရှာတယ်စီးပွားရှာတယ်တမာအာစီဝကြကြနဲ့ကောင်းရောင်းကောင်းဝယ်စီးပွားရှာတယ်လိုအပ်တဲ့ပညာကော့ကော့ကော့အငြင်းရန်ဖြည့်စည်းတယ်မနှက်ပြန်တင်းတန်းတော့တတ်မယ်အငြင်းရန်ဖြည့်စည်းတယ်တတ်တတ်ကြွကြွနေတယ်လောကကြီးနဲ့လူတွေကိုအငြင်းရန်အကောင်းမြင်တယ်ဆက်ဆိုင်ဝမ်ဘတော်မှဒုက္ခမရဘူးเนาะအသေးတက်ခံခဲ့ရတာတော့မဟုတ်ဒုက္ခမရောက်ဘူးနော်စမောက်ကေဘောင်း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 ကိုကိုကိုကေရမှာဘယ်သူမှမကေဘူးကိုကိုကိုကေရမှာအချစ်တော့ဘယ်သူမှမကေဘူးကိုကိုကိုကေဆရာဆိုင်ဝမ်းကလည်းလမ်းမဲ့ပြမှာဗုဒ္ဓမြတ်စွာဘုရားကလည်းလမ်းမဲ့ပြခဲ့တာနော်ဖះဘသူ့ဘာမကဲဘူးလမ်းမဲ့ပြတာချက်သားသမီးတို့ဒီလမ်းကိုရှောက်ကြဟေ့ဆိုပြီးလမ်းမဲ့ပြတာဗုဒ္ဓဘာသာခုနှစ်ရက်သားသမီးများဖះအဆုံးမကိုတင်တို့တသွင်းပသိမ်းလိုက်နာတယ်ဆိုလို့ရှိရင်ယနေ့အငတ်ဘေးကလွတ်မယ်တင်တို့ရိုးတယ်ရိုးရှင်းတယ်နော်အဲ့တော့နောက်ဆုံးစကားလေးကိုကျွန်တော်ရမ်းကြိုက်တယ်ရှိအောင်ရဆောင်ရကြည်အာလာတရားနေရောကောတဲ့အပြင်းဖက်ပြီးတော့မနေနဲ့調査ရတယ်နီလမျိုးစုံရှာကြံပြီးတော့調査အထုတ်မယ်ဆိုလို့ရှိရင်တဲ့ဒီလောကနောင်လောကအောင်မြင်နိုင်ပါတယ်တဲ့ဒါလောကဝိဇ္ဇာချင်းစင်နေပဲတိတ်ကောင်းတဲ့တရားကျွန်တော်အဲ့လိုတရားတွေရမ်းတာလေတစ်တော့မှာယူရိုရဲ့ဆရာဆိုင်ဝိုင်းကတစ်တော့သုံးတာအလကားသုံးတာမဟုတ်ဘူး
အရန်တရားနာတာတက်တော့မှာတရားတွေကြည့်ပဲနာတာနော်ဒါကြောင့်ဘဝကဘယ်တော့မှဒုက္ခမရဘူးဘဝဟာဘယ်တော့မှဒုက္ခမရဘူးအမြဲတမ်းနော်အတောက်စားကင်းတယ်အပေါင်းသင်းကင်းတယ်လုံလဝရိယထကြွားတယ်နီးလမ်းမျိုးစုံရှာပြီးစူးစားတယ်မငီးတွားဘူးအဖြေရှာတယ်အပြစ်မရှာဘူးအဖြေရှာတယ်ပြဿနာတက်တဲ့အဖြေရှာတယ်အပြစ်မရှာဘူးမငီးတွားဘူးစူးစားတယ်မရရတဲ့နီးလမ်းကိုစူးစားတယ်ဒီနီးနဲ့မရရင်ဘယ်နီးနဲ့လုပ်မလဲဒီနီးနဲ့မပြည့်လဲဘယ်နီးနဲ့ပြည့်လဲအောင်လုပ်မလဲဒီနီးနဲ့အဆက်မပြည့်ဘယ်နီးနဲ့အဆက်ပြည့်အောင်လုပ်မလဲဒါပဲကိုအဲ့လိုသွားတယ်မငီးဘူးเนาะစိတ်ပြစ်လိုက်တာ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 ကိုမငီးဘူးမငီးဘူးအတော့မှမငီးဘူးဘသူ့မှာလဲအာမကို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 အာကိုတာကိုမှာဘာအရေးချင်းနေရှိလဲကိုမှာဘာအရေးချင်းနေရှိလဲကိုကိုကိုအမြဲတမ်းဆက်ဆက်တယ်ကိုကိုကိုအမြဲတမ်းတည်အောင်လုပ်တယ်စိတ်ကကြနေဖို့အချိန်မရှိဘူးကျွန်တော်မှာကျွန်တော်မှာစိတ်ကကြနေဖို့အချိန်မရှိဘူးကျွန်တော်ကုသိုလ်တွေလုပ်ရတယ်ကျွန်တော်ဖျားတရားတွေလုပ်ရတယ်ဟာလာကျွန်တော်လူတွေကိုကူညီရတယ်လူတွေကိုပေးဆပ်ရတယ်ကျွန်တော်ကိုကျွန်တော်လည်း control လုပ်ရတယ်ပတ်စံရှာရတယ်ဒီနေ့ဆိုဈေးတွေရောင်းရတယ်အတန်နာနေတယ်နာနေပေမဲ့လည်းကျွန်တော်စူးစမ်းနေတယ်ထွက်တလောက်မှတ်တလောက်အတန်နဲ့ကျွန်တော်စူးစမ်းတယ်ဟဲ့ငါအတန်မထပ်ဘူးငါအဲ့ရတဲ့ခွေနေမယ်ကျွန်တော်မနေဘူးပဲတော့မှမယုံရင်မေးကြည့်လိုက်ကျွန်တော်ညီလေးတွေကျွန်တော်မရမကရတဲ့လောက်ကျွန်တော်စူးစမ်းတယ်ဘယ်တော့မှကျွန်တော်တောက်ပြင်းမကြည့်ဘူးအမြဲတမ်းတက်တက်ကြွကြွနေတယ်မိုးလင်းလာတာနဲ့เนาะစမတ်ကြကြကျွန်တော်နေတယ်ကျွန်တော်ကိုအမြဲတမ်းကြည့်လိုက်မိုးလင်းလာတာနဲ့တော့စမတ်ကြကြကျွန်တော်ဒီတက်တက်ကြွကြွစမတ်ကြကြเนาะအိမ်မုံစုံဝါရှုံနဲ့เนาะဗာလဲကြောင်ချီးပေမျက်နာနဲ့စုပ်ပြတ်တက်ပြီးတော့မှစက်တရိမ်မရှိမင်္ဂလာမရှိကျွန်တော်ဘယ်တော့မှမနေဘူးเนาะမိုးလင်းလာတာနဲ့ဆရာဆိုင်မန်ဟုတ်ကဲ့ပါတရားထိုင်အောင်မယ်ဟုတ်ကဲ့ဟုတ်ကဲ့เนาะမိုးလင်းလာတာနဲ့ဆရာဆိုင်ကစက်တရည်မင်္ဂလာရှိအောင်နေတယ်ဖီးလိန်ပြင်ဆင်ပြီးတော့နေတယ်လှလှပပပြင်ဆင်ပြီးနေတယ်တော့တတ်တတ်ရက်ရက်เนาะရေမွေးဖြန်းတယ်တွားလေရရေမွေးပါတယ်အိတ်ထဲမှာရေမွေးပါတယ်ဒီလိုနေတာเนาะအဲ့တော့ဖခင်အဆုံးအမကိုနားထောင်နေသူဒီစင်းရဲခြင်းမှလွတ်မြောက်မယ်အဲ့ဒါလေးကိုပြောရင်လည်းညီကောင်ချုပ်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာပရိစိတ်တော်မယ်เนาะခေါင်းထဲတာသမီးတွေအတွက်ဆရာမေတ္တာပို့မယ်32ပုံသားတွေအတွက်ဆရာမေတ္တာပို့မယ်ဆရာဆိုင်ဝံပရိစိတ်တော်မယ်เนาะအဲ့တော့ဆရာဆိုင်ဝံအောင်မြင်မှာပေါ့ဆရာဆိုင်ဝံအောင်မြင်နေတဲ့အောင်မြင်မှာပေါ့ကုသိုလ်ပညာဥစ္စာကိုရအောင်ဆရာစူးစမ်းတာ哦ဖျားစကားနားထောင်နေဆရာသမားတွေရဲ့စကားကိုနားထောင်နေလူကြီးသူမတွေရဲ့စကားကိုနားထောင်နေတန်ဃာတော်တွေရဲ့အဆုံးအမတွေကိုနားထောင်နေတရားတွေနားတယ်ဒါပဲလောကကြီးနဲ့လူတွေကိုအကောင်းမြင်စိမ့်နဲ့မြင်တယ်အကောင်းမြင်စိမ့်နဲ့ကြည့်တယ်အကောင်းမြင်စိမ့်နဲ့တွေးတယ်စိတ်ကောင်းထားတယ်စိတ်ပုတ်စိတ်ယုတ်မြေခွေးလိုကောက်ကျစ်ရှုပ်မှာပတ်သက်တဲ့စိတ်ကိုမထားဘူးဒါပဲလေဘွားလူဖြစ်ရတာတန်တယ်ကွယ်ဒါပါပဲเนาะကျေးဇူးတင်ပါတယ်